ိတ်သက်များအားလုံးပဲမင်္ဂလာပါရှင်။စကိုင်း United နဲ့မကွေး FC တို့ဟာဆိုလို့ရှိရင်လာမယ့်28ရက်နေ့စနေနေ့မုံရွာအားကစားဘက်မှာအကြိတ်နဲ့ရှင်းလင်းကြရမှာဖြစ်ပါတယ်။ဟုတ်ပါတယ်။အဲ့ဒီပွဲမှာဆိုလို့ရှိရင်မြန်နိုးနဲ့အတူတူရှိနေမှာပါနော်။ဒါအပြင်ပထမပိုင်းပြီးလို့နားတဲ့အချိန်မှာဆိုလို့ရှိရင်လည်းမြန်နိုးနဲ့အတူတူပါဝင်ပြီး game ဆောင်နိုင်တဲ့အစီအစဉ်လေးလည်းရှိရမလို့ဆက်ဆက်လာခဲ့ကြဖို့ဖိတ်ခေါ်ပါရနော်။15ရက်နေ့မှာရောက်ရှိနေတဲ့စကိုင်း United FC တင်ကအိမ်ဝဲမှာတဲ့တင်းသဖြစ်ပြီးတော့သူတို့ရဲ့အိမ်ဝဲမှာရှုံးမဲ့ဘွဲဘွဲကျုံနေတာပြီးနောက်ဆုံးမစားခဲ့တဲ့အိမ်ဝဲပွဲစဉ်မှာအေဟာဝီတို့အသင်းမျိုးကိုနှစ်ဂိုးတစ်ဂိုးဆိုတဲ့ရလနဲ့အနိုင်ရရှိအောင်ကစားထားနိုင်တဲ့တင်းဖြစ်ပါတယ်။စစ်စစ်တဲ့နေရာမှာရှိတဲ့မကွေး FC တင်းကတော့ပြီးခဲ့တဲ့နောက်ဆုံးပွဲစဉ်မှာရန်ကုန်တင်းကိုရှုံးနေခဲ့ပေမဲ့လည်းသူတို့ရဲ့အသင်းရဲ့ကစားပုံကတကယ်ပဲကောင်းမွန်တာကိုတွေ့ရမှာဖြစ်ပါတယ်။မကွေး FC တင်းကတန်းစစ်စုံတွေကိုရောက်ရှိနေတဲ့အတွက်ဒီတန်းစစ်စုံတွေနေမဖြစ်မနေရုံးထွက်ဖို့အတွက်သူတို့အနိုင်ရတဲ့ကိုလိုအပ်နေရတယ်ဖြစ်ပါတယ်။အဲ့တော့ဒါမဲ့ပွဲစဉ်မှာအိမ်ဝဲမှာတဲ့စကမ်းယူနေတဲ့ FC အသင်းကပဲနိုင်ဝဲဆက်သွားမလားဒါမှမဟုတ်လို့ရှင်အနိုင်ရတဲ့ကိုမဖြစ်မနေလိုအပ်နေတဲ့မကွေး FC အသင်းကပဲသူတို့လိုအပ်နေတဲ့အမှတ်တွေကိုရယူသွားမှာဆိုတော့စိတ်ဝင်စားနဲ့စောင့်ကြည့်ရမယ်ပွဲကြီးပွဲကောင်းတစ်ပွဲလေးဖြစ်ပါတယ်